Alo, tao lý do ba đi đi cho nó tần nét là lúc nào mà mẹ pisto tần nét bộ pisto số lý do đi mà là từ kia ta sai nè lâu lâu mà lý do pisto balloon li nè lúc nào mà mẹ pisto balloon khu lúc nào mẹ ta lý cái piki piki Hello Kitty, the seahorse. Rinaga. Okay. ကျွန်တော် pisto တနက်တည်းလောက်ပြပါမယ်။အယောင်နေရာတော့3မျိုးလောက်တော့ကျွန်တော်သုံးထားပါတယ်။ဘာဖြစ်လို့လဲဆိုတော့သူရဲ့လက်ကင်က1မျိုးခေါင်းက1မျိုးနောက်ကြည်စံထည့်တဲ့ဟာ1မျိုးဒါဆိုရင်ဒါ blue အပြာရောင်နဲ့လောက်ထားမယ်။အကုန်လုံးကတော့260ပဲသုံးပါတယ်ကျွန်တော်။ကောင်ကိုဒါတော့ orange orange ကိုကတော့ကျွန်တော်ကလက်ကင်မှာသုံးမယ် handle ပုံစံမျိုးကျွန်တော်လုပ်လိုက်မယ်ဒါ orange ကိုဒီမှာသုံးလဲကျွန်တော်ဘာဘူးတလုံးလိုင်းလိုက်ပါနောက်ဒါအမြန်ဆုံးလို့ရတဲ့တနက်တည်းဒါတနက်လက်ကင်ဆိုဘယ်လောက်ရှည်မလဲဥမာဘယ်လောက်ပေါ့pisto တနက်ဆိုတော့နည်းနည်းတော်တော်လေးအများကြီးရှည်ရမလို့နမဆက်တလုံးဒါမလို့တော့ဒါဆိုရင်ဒါလက်ခံပြီးရင်ကျွန်တော်တို့ကဒါကိုဒီပြာရောင်နဲ့တွေးပါမယ်ပြာရောင်နဲ့တွေးမယ်ဒါဆိုရင်ဒါဆိုရင်ဒီရဲ့ကြီးထွက်တဲ့နေရာပေါ့ဒီစတိုဒါကြီးလေးမကောင်းဘူးနော်ဒါလေးအကောင်းကြီးပါဒါလေးအကောင်းသူကနှလုံးလေးပါနှလုံးအပေါ်ကမှာသူကအပေါ်ကနှလုံးလေးပြုံးပေါ့ခါကြီးလိုက်ဒါကိုမလိုတော့ဘူးကျွန်တော်တို့ကအဓိကအလုံးလေးကိုပဲလိုတာဆိုတော့လောက်လောက်လေးပဲပြီးရင်ဒီလိုင်းလိုက်အဲဆုံးလေးတွေကတော့ကက်ကြီးနဲ့ဖြတ်လိုက်ပါတော့ဘယ်လိုလဲဒါဆိုရင်ဒါတနက်ပုံစံပေါ့နော်လောလောဆယ်ရတော့ပုံစံရနေပါပြီဒါကိုကြည်ချဲတဲ့ဟာကိုကြည်ချဲတဲ့ဟိုဟာပေါ့အလုံးကိုကျွန်တော်တို့က160သုံးပါမယ်160သေးသေးလေးပေါ့160ကဒီပန်းချင်းနဲ့ထိုးလို့မရတော့ပောက်ကသေးတော့ဒါလေးနဲ့ပဲပြန်ထိုးရတယ်160မှာလေဒီကအစပိုင်းမှာဒီအလုံးလေးတစ်လုံးကိုပြစ်လောက်လိုက်နောက်တစ်လုံးလေမင်းနှလုံးပုံလည်းမျိုးလောက်လိုက်ပြီးရင်ကျွန်တော်ကဒီနားကိုကျွန်တော်ထိချင်တာသူရဲ့အောက်ကနေပြီးထိချင်အောက်က about ဟိုလာပေါ့လေးလက်မလောက်ကိုကျွန်တော်ကလိမ်လိုက်နဲ့လိမ်ပြီးတော့ဒီကောင်ကိုပတ်လိုက်ဒီကောင်ကိုမပတ်ချင်ဒါလေးအလုံးလေးတစ်လုံးပြန်ကြည့်ထားလိုက်ဘာလို့လဲဆိုတော့အဲ့လိုမျိုးအလုံးလေးမထားလို့ရှိရင်သူကပြန်လာရေးရှင်ကြရင်ချိတ်စရာနေရာမရှိဘူးအဲ့တော့အဲ့တော့အလုံးလေးတစ်လုံးခြံထားလိုက်တယ်ပြီးရင်ဒီတနက်ရက်အောက်ကဖြစ်ဖြစ်ဒီလိုမျိုးလိန်လိုက်တယ်လိန်လိုက်ပြီးမလိန်ရင်အပေါ်ကလေရပါတယ်ပေါ်ကလည်းအောက်ကလည်းလိန်လိုက်ဒီနေထားကိုရောက်ပြီးရှင်
ดาดิบงนะไหนเลยอ่ะดาวูที่สันเทเดหัวเรื่องนี้สิเนาะแล้วก็ข้าวลงยูสิที่ข้าวลงเทเดอุตสาห์บงนี้ก็แล้วข้าวข้าวแล้วก็เนาะ จ้าหน่อยถ้าเอากระเทียมขนาดเขามาพี่พูดหรออะไรมาดีอ่ะเอาเนี่ยโปรเนี่ยมาเนี่ยถ้าสิ่งถ้าชี้เท่าอุตส่าห์เลยถ้าสิ่งเอาบ่พี่ยังด่าก็เนเน่เลยเนเน่เลยเนเน่เลยรู้ดีเลยเออเปลี่ยนพี่รอเนเน่ไม่เอาไร ตอนนี้ก็จะเข้ามาไกลบุรุษไม่ดีละตอนนี้ใกล้เชนเลยส่วนใหญ่บาร์เลยตอนนี้สิ่งที่เลี้ยงมาเนี่ยจะมาเวียนไม่ดีเนี่ยน่าจะว่าดาโร่เนเน่เลยที่จีเลยบอกว่าแล้วกันโอเคดาบีดีน่าละลงนี่จะลงแข่งอะไรรูปย้อมเลยจีก็นี่บีร์ พรีชอปปี้ละวะเนาะไอ้ไอ้ยังจะพี่มาเลยดีกว่าที่จะเข้ามาดีกว่าฮัลโหลแล้วก็เมาส์เลยบอกคลุกเลยบอกเก๋เก๋เก๋ตาสวยอะไรก็ว่าตัวโอเค ดาพิสโตดาจโนดีบุบองเนี่ยลูกเรียกได้พิสโตป่ะเจ้มีอะไรบางคนเนี่ยงาบางคนเนี่ยชูโรยอะไรดาสิ This is pistol gun Yeah This going to be a little bit เอากระสือ นี่เลยโอ้เล็บโอ้โอ้ยเอวยาวบ่อืมดัซซินคลีดิตัวจ้ามาตีชาบาเลยดาวูดาวูโลจินเน่กาลาวูยุยโลยาบาเลย This is ดีวิดีโอเลี้ยวใจลุชิ่งจะน้องกู subscribe ลงไปจ้าบ่า subscribe น้ำตาลอาลีลงไปจ้าบ่าเจสุดีมาเลย